စမယ်နော်မှန်ရင်စုပေးမယ်မားရင်နှက်ခဏနေတုံးဝင်ပထမဆုံးဝေးကုန်းကခြေနှစ်ဆောင်တဲ့အကောင်အမြန်ဖြေရမယ်ကျက်မှန်တယ်နောက်တစ်ယောက်ခြေတော့လေးချောင်းရှိတဲ့အကောင်ဝက်โอเค level မရှိတဲ့အကောင်တူ level မရှိတဲ့အကောင်နေတော့လာလာနောက်တစ်ခါ level မရှိတဲ့အကောင်ငါမှန်မှန်ဘာကောင်းနေမနေ level မရှိတဲ့နောက်တစ်ခါရေမရှိတဲ့ညတဲ့နဲ့တော့နောက်ကလူတွေစဉ်းစားထားမယ်နော်ရေမရှိတဲ့ညတဲ့နဲ့တော့လာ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 ရေမရှိတဲ့ညရေမရှိတဲ့ညပဲညပဲညတော်တယ်နော်ဒီရခြေတော့မရှိတဲ့အကောင်မွေမွေ okay အပင်မရှိတဲ့ပန်တနေပုတ်အပင်မရှိတဲ့ပန်တနေပုတ်ရိုက်အပင်မရှိတဲ့ပန်တနေပုတ်နော်တရအပင်မရှိတဲ့ပန်နေစီဒီရနော်ဒီရပန်လို့မရတဲ့ပန်ခွတ်တိပန်ခွတ်တိပန်ဘာသူပန်လို့လဲပန်လို့ပန်မယ်ပန်မယ်ဆိုပန်လို့ရတယ်ရောလေပန်ခုပန်ရပန်လို့ရတူရ size ကတူရ size ကပန်လို့ရတယ်မရောမရောလာလာလာပန်လို့မရတဲ့ပန်ခေါင်းလောင်ပန်ခေါင်းလောင်ပန်ပန်လို့ရတယ်တူရ size ကခေါင်းမတင်လို့ရတယ်ပန်လို့မရတဲ့ပန်နေတော့တော့လာဒီပန်ပန်လို့မရတဲ့ပန်ဝါမသားပန်အာလာလာလာတောက်လို့မရတဲ့ဝိုင်ဟမ်တောက်လို့မရတဲ့ဝိုင်တိဝိုင်ရတော့ဝိုင်းမဆူဝိုင်းရဲ့ကျူလေဝိုင်းဝိုင်းရဲ့ကျူရဲ့တောက်လို့မရတဲ့ဝိုင်းစပန်ဝိုင်းတိနေတော့ရဲ့ရဲ့အဲ့လိုမတောက်တော့ဘူးတောက်လို့မရတဲ့ဝိုင်းတိနေတော့တိပြီဒီကြိုင်ဖြေပြရမယ်တောက်လို့မရတဲ့ဝိုင်းတောက်ဖို့မသိတိမသိဘူးနော်မသိဘူးအဖြေပြရမယ်ပြည်သွားပြီလားမပြည်သွားဘူးဘယ်လိုရလဲဖြေတည်သွားတယ်အော်သူ့မမရတည်ဘူးမရတည်တောက်လို့မရတော့ဘူးအင်းစုံပါအဲတောက်ပါလေစဒီကလေးမေးပြီးသွားတယ်ဘယ်နဲ့ကြာလူလဲလို့အနက်မရှိတဲ့ပန်တိနေတော့လာလာအနံမရှိရပဲတဲ့ဟမ်စကူပန်မှန်တယ်စကူပန်မှာအနံမရှိဘူးမွေးပါ့မလားနောက်ဆုံးမိကောနောက်ဆုံးမိကောအခွန်ခွာရခက်တဲ့အတီးဟိုါတက်မတီးတက်မတီးတက်မတီးရပါလိမ့်အာဟိုါလေးရှာလေးလိုက်တိကြားလေးကိုပြောပါဩမှန်တယ်